iPhone ไอ้เฉยนี้ปะไปมั้ยเนาะเดี๋ยวมาเก็บมาสับเพิ่มไปตาบ่เนาะไลน์มั้ยเซตติ้งตัวนี่ Wi-Fi ဒီလိုရမှာပေါ့เนาะထိပ်ပြီးထားပါပေါ့เนาะဟာပေါ့အောင်ချင်တာပြောင်းလာဒါကြောင့် high median လို့ရှိမယ်ဒါနိုင်မှုနိုင်မှုအရောင်ပေါ့เนาะဒါအတန်း มีลิโอไปขึ้นเลยဆိုလို့ရှင်ဒီတဲ့ဝင်ဒီဒါလေးကိုဖြတ်ဆိုဒီကမီးပိတ်သွားပြီပေါ့เนาะဖြစ်ခြင်းအဲ့လိုဖြတ်ဖြတ်ပါပြီ